ရှမ်းကင်းမြို့နယ်မြမပလာဆာမှာရှိတဲ့ဆိုင်ငံအချို့နိုဝင်ဘာလ25ရက်နေ့နောက်ပိုင်းကစတင်ပြီးပိတ်ထားကြကောင်းအဝင်အထွက်မရှိသလောက်နေပါသွားပြီးပလာဆာပလေမှာလည်းလုံခြုံရေးတပ်ဖွဲ့ဝင်တွေတင်းကျပ်စွာခြားထားပါတယ်။ နိုဝင်ဘာလ23ရက်နေ့လပိုင်းကမြန်မာပလာဆာမှာစနားပြလူငယ်အချို့အားပလာဆာမှာရှိတဲ့လုံခြုံရေးဝန်ထမ်းများကဖမ်းဆီးခဲ့မှုနဲ့ပတ်သက်ပြီးဝေဖန်မှုများထွက်ပေါ်ခဲ့ပြီးတဲ့နောက်ရင်းသွေးဆိုင်ငံအချို့စုပိတ်ခဲ့ပြီးလုံခြုံရေးတပ်ဖွဲ့ဝင်များလည်းစောင့်ကြပ်မှုဖြစ်ပေါ်လာခဲ့ပါတယ်။ရမန်နေ့ကမြန်မာပလာဆာအတွင်းစနားပြလူငယ်များကစနားထုတ်ဖော်ခဲ့ရာလုံခြုံရေးဝန်ထမ်းများကအကြမ်း
ပြည်သူများကိုပလာဆာမှာဖွင့်လှစ်ထားတဲ့ဆိုင်များရင်ဇေဝဲခြင်းမပြုရန်၎င်းပလာဆာမှာဖွင့်လှစ်ထားတဲ့ဆိုင်များရင်ဇေဝဲခြင်းမပြုရန်ရေးသားခြင်းများပြုလုပ်ခဲ့ကြပြီးနိုဝင်ဘာလ၂၆ရက်နေ့ပိုင်းတွင်ပလာဆာတို့လာရောက်သူလည်းမရှိသလောက်နေပါသွားပြီးဆိုင်ငယ်အများစုလည်းပိတ်ထားတာကိုလူမှုကွန်ရက်တွင်ထပ်ပေါ်လာတဲ့တပုံများရသိရပါတယ်။ စနောက်ထုတ်ဖော်တဲ့လူငယ်များကိုပလာဆာမှာခန့်အပ်ထားတဲ့လူကြုံရေးဝန်ထမ်းများကဖန်စီခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတောင်းမှန်ကြောင်းမြန်မာပလာဆာဘက်မှနိုဝင်ဘာလ၂၅ရက်ည၉နာရီခွဲတွင်ထုတ်ပြန်ခဲ့ကြောင်းသိရပါတယ်။